Alam me mingla ba shin amma youtube channel ga ni pyan le lu chu su lai ba de di ni ma ro yong thain chang thain so de tari tan we ga sha pwe ain daw ye phaw pyan chin phie ya man zalan de pauk go tin sat pe ma phit ba de shin aduba kala atwin ga lou lou yoe yoe atat win ni ke de na tat ain ji ga aduba ya le swon tu pi ro ne ya thong ya mya cha la de ga တစားပြင်ကဲ့သို့ချောက်ချားပွေရာတိတ်ဆိတ်သွားရီနေအေကကြော်ကြော်ကျဲဝင်းပြီးသစ်ပင်ဝါပင်ကြီးတွေအုပ်ဆိုင်နေတဲ့ဂျန်ဝင်းအလဲမှာတီတီမာမာကြီးတီရှိနေခြင်းကြောင့်လေဥမှုရင်ငါးပင်နှစ်ထပ်အင်ကြီးကမဝင်းကျင်နေအိမ်များနဲ့တီချကင်းကွာနေတဲ့အောင်ထင်ရရီတောမြို့ကလေးဖြစ်တော့အင်ကြီးတီရှိရာမျိုးစွန်းပိုင်းက၆ကတ်နေပါရီအင်ရှိပတ်အများသုံးမြေသားလမ်းပေါ်မှာလူသွားလူလာနေပါရီဂျန်ဝင်းဝဲရမှာလေလူမနေတဲ့ငပြောဆိုင်ခင်းတွေရှိကြပြီးချမ်းကျော်ဘက်ကတော့မျက်စိတစုံကြေပြန့်နဲ့တမျောတခေါ်လေခွင်းလွင်ပြင်ဖြစ်တဲ့အခုလိုမိုးလေကာလမှာလေခွင်းလွင်ပြင်ကြီးကကောက်ပင်များနဲ့ပြင်းနဲ့စိမ့်မောင်းနေတယ်။လေခွင်းလွင်ပြင်ကြီးကအခုကာလများမှာပကတိတိတ်ဆိတ်ငြိမ်သက်နေတတ်တယ်။ဒိုလေခွင်းပြင်ကြီးထဲမှာနှစ်ထပ်ကွက်မုတ်ဆိုးဖို့ဥမှုပိုင်ဆိုင်တဲ့လေမြေဧကများစွာရှိကြတယ်။ဥမှုရဲ့ပထမဇနီးမှာဥမှုနဲ့ရွေးတူဖြစ်ပြီးအသက်40မှာဆုံးပါခဲ့ပြီးဥမုံမုတ်ဆိုးဘောကနှစ်20ခန့်နေခဲ့ပြီးတဲ့အခါသူ့အောက်မှာနှစ်40ခန့်ငယ်တဲ့သူစင်းရဲမလေးတဦးကိုလက်ထပ်တည်းအိမ်နောက်သက်3နှစ်အကြာမှာဥမုံကမုတ်ဆိုးဘောထပ်ဖြည့်ရပြန်နေတပင်လဲမှုတပင်တူဆိုတဲ့ရေလူကြီးတွေရဲ့အကြံပေးလမ်းညွန်ချက်ကအထင်ရှားရှိတယ်ဥမုံတခြားတစ်ဖက်မှာလည်းနတ်အိုမျက်နှုကြိုက်တယ်ဆိုတာတို့ဒီကန်ဒီမှရိတ်ခါယူရတို့ဆိုတာလေရှိနေပြန်ကြောဦးမိုးရဲ့ဒါပေမဲ့ဘာပဲပြောပြောခမရအတွက်တော့စေပေးမိယူတူတူပေါ်ဆိုတာတော့လိုတာပဲမဟုတ်လားအဲ့ဒီလိုဦးမိုးနောက်အိမ်နောက်မပြုတ်မီရင်းနေတဲ့မိတ်ဆွေအဖိုးကြီးကပြောခဲ့တယ်ဦးမိုးကကျမ်းမာရေးကောင်းလာသူမဟုတ်သူ့ရဲ့အိမ်နောက်ကွဲသားကြီးသမီးကြီးတွေကမျိုးကြီးပြကြီးတွေမှာအခြေခိုင်နေကြပြီဖြစ်တော့မုတ်ဆိုးဘူဖအီကြီးကိုတလလရင်တစ်ခေါက်တော့မှလာရောက်ကာဝရပြုဖို့အားပေးနှစ်သိမ့်ဖို့မအားလက်ကြဦးမိုးကလည်းသားတွေသမီးတွေမိတွေကိုလွှမ်းမနေတဲ့ဥမိုးကဒူလာဆွဲလို့ခွန်အားတောင့်တင်းမှုမရှိတော့သည့်တိုင်စိတ်မှန်တတိကအပြည့်ရှိသည်ကျမ်းမာရေးတောင်းတမည်မဟုတ်တော့လေကျမ်းမာရေးလူငယ်တယောက်လိုကြွားကြွားရွာရွာမာနာတခွဲသားနှင့်နေထိုင်သွားလာတတ်သည်သူကစီးပွားဥစ္စာတောင့်တင်းသလိုသူကိုစောင့်ရှောက်မဲ့ဆွေရိတ်မျိုးရိတ်မကင်းတဲ့လူယုံလင်မယားရှိကြသည်ဖိုးထွန်းနဲ့မအီးစီတို့လင်မယားကဥမိုးရဲ့အင်ကြီးနောက်ကအင်္ဂလိပ်ဆောက်လို့နေကြပြီးဥမိုးကိုဝင်းရံနေဖိုးထွန်းကလေလုံငန်းနဲ့ငပြောချံကြီးကိုကြည့်ကြတယ်။မအီးစီကဥမိုးရဲ့စားရည်တောက်ရည်နဲ့ဝေယဝိစတွေကိုဆောင်ရွက်ပေးတယ်။ကောင်မလေးကစင်းရဲပြီမဲ့ရိုးသားပါလေ။အလုတ်ကျိုးစားတယ်။ရှစ်တန်းထီကျောင်းနေဘူးတော့ခေပညာအတက်ကြီးမဟုတ်ပေမဲ့အသိဉာဏ်တော့ဒုံမဝေးလာဘူး။အဲ့ဒီလိုဥမိုးပြောတဲ့စကားတွေကကောင်မလေးဆိုသူမှသူ့ရဲ့ဇနီးဖြစ်လာမဲ့ခင်ဆန်းဝေကိုရည်ညွှန်းခြင်းဖြစ်တယ်။ပြီးတော့တားကောင်းမိခင်ဖြစ်မဲ့ပုံစံမျိုးမဟုတ်လားဦးမိုးရဲ့အဲ့ဒီလိုမိတ်ဆွေကအရှုံးဖောက်တယ်ဦးမိုးကအရှုံးဖောက်တဲ့စကားကိုတီတီတန့်တန့်ပဲတုတ်ပြန်လိုက်တယ်ဒီကိစ္စကအရေးမပါပါဘူးဗျာအရေးကြီးဆုံးကသူကကျုပ်ကိုရိုးရိုးသားသားနဲ့စောင့်ရှောက်သွားဖို့ပဲအပြန်လန်အဖျင်ကျုပ်ကလည်းသူ့ကိုမယားလိုတစ်မျိုးသမီးလိုတစ်ပုံဒူမာလေးလိုတစ်သွေးစောင့်ရှောက်ပြီးသူ့ဘဝကိုမြေတောင်မြောက်ပေးရမှာပေါ့ဂုံဂုံပြောမေဗျာကျုပ်တည်ရင်ကျုပ်စည်းစိမ်အားလုံးကိုသူရမှာအဲ့ဒါအဓိကချက်ပဲဗျပဝင်းကျင်ကလေအဲ့ဒါကိုတီတူတီတူတဖန်းဖို့လုံနေကြတာဦးမိုးရဲ့ခေဆန်းဝေကဒီယုံမြင်လို့ဒီချုံထွင်နေပေါ့ဗျတချို့ကလေဦးမိုးကတငယ်ပြန်နေလို့မနာလိုတူရှိစကားပြောကြတာပေါ့ဗျဘာပြောပြောဗျနအိုမျက်နှာကြိုက်တယ်ပဲပြောပြောဒီကနေ့ရိတ်ခါယူတယ်ပဲပြောပြောကျုပ်ကယောက်ျားဗျဖွဲတဆုပ်သားမကဘူးဖွဲတအိတ်လုံးကိုတော့အသာလေးမနိုင်နေကောင်လောကတဘာဝမသိလို့ပြောကြတာပြောကြပါစေကျုပ်ကယူမဆိုင်ဘူးမှန်ပါ रे ခင်ဆန်းဝေကိုရယူပိုင်ဆိုင်ရေးအတွက်ဦးမိုးကဘာကုန်းမှကယူမဆိုင်ပဲတရားဝင်ရယူပိုင်ဆိုင်နိုင်ခဲ့တယ်မိတွေးဝင်လာခြင်းကိုသဘောမကျတဲ့ရဝေးကတသမီးတွေကိုလည်းငါမွေးလို့လူဖြစ်လာခဲ့ကြတဲ့တရားဝါတွေနှွားရှိကိုထုံမကျူးကျင်ကြနဲ့အမွေတပြားမှမရပဲဖြစ်ကုန်မေအဲ့ဒီလိုဦးမိုးကပြင်းပြင်းထန်ထန်ရာဇသံပေးလိုက်တယ်ခင်ဆန်းဝေကအရှင်မွေးလို့နေချင်းကြီးဆိုသလို
ဦးမိုးနဲ့အိမ်နောက်ကြပြီဆိုတာနဲ့စင်စင်ရဲရဲတဲတဲမဲမဲအသွင်ပြင်ကနေရွှေတဝင်းဝင်းနဲ့လုံးကြီးပေါက်လာညိုကြောကလေးဖြစ်လာတယ်။ဦးမိုးကလည်းအများရှိမှမရကလေးကိုအိမ်ဒီကြီးနဲ့ဆက်ဆံတော့လေ၊ကြွေရမှာတော့ဖူးဖူးမှုတ်ထားတယ်။ခင်စန်းဝေလူသမျှအလိုကျဖြစ်စေတယ်။သို့တော်လေဦးမိုးကယူမတက်လူချင်းနဲ့အမွေခံရင်သွေးကိုတော့ခင်စန်းဝေကမပေးအပ်နိုင်ဦးမိုးကလည်းရန်ကုန်သွားပြီးနမဲကြီးစည်းစရာတူနဲ့တွေ့ဆုံပြီးအဖိုးအိုကိုတော့တားပြိုရနိုင်စေတဲ့အထူးဩဘာစေဝါရယူရီသို့တော်လေဘာကြောင့်ရေတော့မသိခင်စန်းဝေကကိုဝင်ဆောင်ခွင့်မရခဲ့ပြီးဒီလိုနဲ့အိမ်တော်သက်သုံးနှစ်နီးပါးအကြာမှာတော့မမချာချာပြည့်ပြည့်ဖြူဖြူခင်စန်းဝေကဒရီတားပြတ်သွေးသွန်သွေးလွန်ပြီးဈေးရုံကိုတော့မရောက်လိုက်ဖေးအိမ်မှာပဲရေတိမ်နေတော့ရှာတယ်။အများကတော့ခင်စန်းဝေကပရိသေရီကိုဖျက်ဆီးရမှကျမငင်းနေလို့ယုံကြည်နေကြတယ်။ဦးမိုးကသူ့ရဲ့ဇနီးလေးကဓမ္မရာဖောက်ပြန်ပြည့်ဝင်းပြီးသွေးယူသားယူတည်ဆုံးလီဟန်လီလွဲဖို့ဖိဖို့ကြိုးစားကြည့်သေးတယ်။မအောင်မြင်မှမပြေးတော့လေကံရရှိနေခဲ့ပြီကုန်။ခင်စန်းဝေသေးပြီဆိုတဲ့တရင်ထွက်လာကလေးကအိမ်ထဲကအိမ်ပြင်မထွက်ထွက်ပါတော့လေခြေလန်းပြတ်နေသူတယောက်ကမဟေနိရဲ့တည်ကြတဲ့အဖြစ်တစ်ခုလိုဖြစ်နေတယ်ခင်မောင်ကြီးကောက်ပဲသီးနံပွဲစားခင်မောင်ကြီးတသမီးနှစ်ယောက်ရဲ့ဖခင်အိမ်နောင်ရှင်ခင်မောင်ကြီးဦးမိုးနဲ့နှစ်ပေါင်းများစွာစီးပွားရေးလူမှုရေးဆက်ဆံပတ်သက်မှုရှိခဲ့တဲ့ခင်မောင်ကြီးခင်မောင်ကြီးကခေပညာတတ်လူကြီးလူလေတဦးဖြစ်ပြီးအသက်40အရွယ်မှာစေနှစ်ခန့်နှုတ်ပြပြီးရုံးရည်ပြည့်ပြည့်တည်းအညာလွယ်ပြီးမိမသားတို့ကိုအသာကလေးသိမ့်ပိတ်ဝါမျိုးနိုင်တဲ့အပြောစုအမှုရာရှိတယ်။သို့တော်လည်းအိမ်နောက်ရှင်ခင်မောင်ကြီးကမကိစ္စနဲ့ပတ်သက်ပြီးနာမည်ပြက်မရှိပါ။ခင်စန်းဝေတယောက်တထေဦးမိုးတကြားဦးကြီးနဲ့ညပြီးဦးမိုးအိမ်နဲ့ဝင်ထွက်သွားလာနေတဲ့ခင်မောင်ကြီးနဲ့မတွေ့ဆုံမီမရင်နီးမီကာလထီဆိုပါတော့။ခင်မောင်ကြီးကိုခင်စန်းဝေကညှို့ငင်ဖမ်းယူလိုက်သလား။ပွဲစားလူလေခင်မောင်ကြီးကရမသွေးကြွာမှန်တိတာလာတဲ့ခင်စန်းဝေကိုစီယုံချင်းကအပိုင်ချီလိုက်သလားဘသူမှတအပ်မပြောနိုင်ကရကရှင်တွေသာတိကြပေးလိမ့်မယ်အိမ်နောင်ကျသစ္စာပြတ်မှုနဲ့ပတ်သက်လို့အယက်ဆိုယူစကားတခွန်းရှိပါတယ်လင်သားတဦးကအိမ်နောင်ကြီးဖောက်ပြန်ခဲ့ပြီဆိုရင်တရားလုံးတရားလုံးသိရှိပြီးကမှနောက်ဆုံးသီးခွင့်ရသူမှမရဖြစ်တယ်အဲ့ဒီလိုပဲမရရဲ့သစ္စာဖောက်မှုကိုအားလုံးရဲ့နောက်ဆုံးကြမှာလင်သားကတီးခွင့်ရတတ်တယ်လို့ဆိုရပါထို့ဆိုရအတိုင်းပဲခင်မောင်ကြီးနဲ့ခင်စန်းဝေတို့ကြမှာမယိုမသားဆက်ဆံရေးပေါ်ပေါက်နေပြီဆိုတဲ့တီတူသတင်းကိုဦးမိုးကနောက်ကြဆုံးနောက်ကြပြီးမှတီးခွင့်ရခဲ့တယ်သတင်းကတိုက်ရိုက်သတင်းမဟုတ်တယ်ဝိုက်လို့ရရှိလာပြီးမိမိဘာသာဖြေလို့တွေးကတီးရတဲ့သတင်းသတင်းပေးလာသူကတခြားသူမဟုတ်လူယုံတော်ဖိုးထွန်းဖြစ်တယ်ဘာကြီးမို့နားနဲ့မနာဖိုးအားနဲ့နာပါခင်ဗျာခင်စန်းဝေရဲ့အနေထိုင်ကိုနည်းနည်းထိမ့်သိမ့်ပါပြီ။အဲ့ဒီလိုဖိုးထွန်းကငကူကြောင်မျက်လွာချလို့ပြောလာတဲ့ကဦးမိုးရဲ့ကြောထဲမှာကျင်ကနေမျက်ကနေခန်းစားရတယ်။ဒေတို့ပြောစမ်းမှာဖိုးထွန်းရခင်စန်းဝေနောက်မီးလင်းနေပြီလို့မင်းပြောချင်တာလား။အဲ့ဒီလိုကြီးပြောမဖြစ်လို့ပါဗာကြီးမို့ဟိုလူပြောဒီလူပြောနဲ့ကျွန်တော်တော့နားမစမ်းတော့ဘူး။ကျွန်တော်မိမအေးစီလေဒီသတင်းကိုကြားကြနေတယ်ခင်ဗျ။ဘသူနဲ့တော့ခင်မောင်ကြီးနဲ့လား။ဖိုးထွန်းကမဝမရေလေးတုံစွာကောင်းငိမ့်နေဦးမိုးကပင်သက်ရှိုက်တယ်။ဟုတ်ရင်ကျော်ပုတ်ရင်ပေါ်ဆိုတဲ့စကားတော့ရှိတယ်။ဒါပေမဲ့ဒီကိစ္စမျိုးကအရက်ကသမုတ်ယုံနဲ့မျက်စိမိပြီးဂျုံလိုက်လို့မဖြစ်သေးဘူး။အထောက်ထားလူတွေတက်တည်တက်ကာရလူတွေဒီကြမှာပဲရှင်းလို့ရမယ်ကိစ္စ။ကောလာဟာလာကြားယုံနဲ့ဆွဆွဲလိုက်လို့ရှင်ကိုရှုကိုပတ်ပြီးတောက်ချက်ကွဲယုံမယ်ဖိုးထွန်း။ကျွန်တော်လည်းဗာကြီးမိုးကိုဖွင့်မပြောရဲလို့ရိုသိမ့်ထားခဲ့တာ။ဘာကြီးမို့ကြွေရမှာသူတို့နှစ်ယောက်ဆက်ဆံပုံကမယိုသားဘူးဆိုတာတိတ်ထင်ရှားလွန်းနေအခုချိန်အုံမဖြစ်မယ်ဘာကြီးမို့ဒီထပ်ဘူးစိုးလာရင်ဘာကြီးမို့ရဲ့ဂုံတိတ်ခါကိုအကြီးကျယ်ထိခိုက်လာတော့မှာပြီးတော့ဘာကြီးမို့ရဲ့ဆွေကုံမျိုးကုံငါနားလဲပြီးဖို့တွန်းဒီစကားကိုဒီမှာပဲရက်တော့ဒီကိစ္စကိုမင်းမရအေးစီကိုတော့မဟနဲ့တော့မင်းမသားမင်းမသိကြအောင်စောင်းနေငါလည်းမသိတယ်လို့နေလိုက်မယ်ဒါပေမဲ့မင်းတို့လင်မယားနှစ်ယောက်စလုံးခင်စန်းဝေကိုမျက်စိတောက်တောက်ကြည့်နေကြပြီတော့ခင်မောင်ကြီးနဲ့ငါတွေကစီးပွားရေးကိစ္စကြောင့်အိမ်မဝင်ထွက်နေတော့ဝေမတိဒုံမကျိုးဖြစ်အောင်တော့လုပ်ရမယ်ငါလည်းဟမပြက်နေမယ်မင်းတို့လည်းခင်စန်းဝေနဲ့ရောခင်မောင်ကြီးနဲ့ပါပြပြကြီးကြီးမှင်တည်တည်နဲ့ဆက်ဆံကြထူးခြားမှုတွေ့တာနဲ့ငါ့ကိုတိုးတိုးတိတ်တိတ်လာပြောဒီပြဿနာကိုငါခေါင်းကြီးနဲ့ပဲရှင်းကျင်နေနားလေလားအဲ့ဒီလိုနဲ့နောက်တလားမြကြအောင်ဦးမူက
တနည်းတဲ့ခင်ဆန်းဝီနဲ့၎င်းဂျာကူလီအချောင်းနိုင်ခင်မောင်ကြီးနဲ့၎င်းဘူနေမြေးဂျာနေမြေးပုံစံနဲ့ပဲဆက်ဆံနေသည်ထိုကာလအတွင်းမှာစုံတော်ကြီးဖိုးထွန်းကဖောက်ပြန်သူနှစ်ဦးရဲ့လူဝက်လှူရှားမှုတွေကိုဦးမိုးထံကိုခေစေတွင်ကြောင့်အမှန်တိုင်းစီရင်ခံလျက်ရှိသည်ဦးမိုးကရခင်ကားလိုပဲကျမ်းမာရေးအတွက်ရန်ကုန်ရှိတိုင်းရင်းစည်းဆရာကြီးတဦးထံညာအိမ်ညက်နေခရီးထွက်သွားသည်ဦးမိုးပြန်လာတဲ့အခါဖိုးထွန်းကတီးကြပြီဘာကြီးမို့ခင်ဆန်းဝေတစ္ဆာဖောက်တာတော့တီးကြပြီမြေကြီးကိုလက်နဲ့ပုတ်လို့လွဲကျင်လွဲမေဘာကြီးမို့မိမမိစားချင်းကျင့်တာကတော့မလွဲတော့ဘူးဗျအဲ့ဒီလိုမခံကြည့်မခံတာဒေတန်နဲ့ပြန်ပြောလာတယ်အေးငါပြောထားတယ်လို့ပဲမင်းမဆက်ပိတ်ထားပြီမတိလိုက်မတိပါတာပဲနေလိုက်ဖိုးထွန်းရငါဆက်ကိုငါနိုင်အောင်ကမှာပါအဲ့ဒီလိုပြောနေစဉ်ဦးမိုးရဲ့မိကျော်ကြီးတွေတင်းပြီးမျက်လုံးတွေမှာမျက်ရည်လဲနေတယ်။ခင်မောင်ကြီးကလည်းပွဲစားလူလဲပြီးပြီးမျက်နှာထမူရာမှင်တည်လှပါရီ။ခင်ဆန်းဝေကလည်းမာယာကျွေးစွာနဲ့တရုပ်ဆောင်အတက်ပညာအထူးပြောင်မြောက်နေသည်။ဒီကာလမှာပဲခင်ဆန်းဝေကအိယာပေါ်မှာလဲသွားခဲ့သည်။ဇေယဝင်မပင့်နိုင်ဇီးယုံမသွားနိုင်ပြီးသွေးလွန်လို့ရုပ်ကြီးကွယ်လွန်သွားခဲ့သည်။အဲ့ဒီအချိန်မှာတရုပ်ဆောင်အကောင်ဆုံးကဦးမိုးဖြစ်တယ်။ဦးမိုးကမိမိရဲ့အသက်ရွယ်ဂွန်သိခါတို့ကိုတောင်တတိလက်လွတ်ဖြစ်ပြီးဗရာမီလူငိုကြွေးရှိုက်ငယ်မာရီတမင်မဆာရင်မဆာနဲ့ဝေဝေကနေရှောင်းခွင်းထားခဲ့တဲ့အရက်ကိုအမူးတောက်ပြီးအော့အန်လူလိန်နေသေးတယ်။စိတ်ကိုထိမ့်ပါဗျာစံဆောင်စကန်ကုန်တော့ဘို့သူနေရောက်လာမှတော့သူမငင်းနိုင်တော့ဘူးဘို့ဗာဒနာလေဗျာကျုပ်တို့အားလုံးဒီနေ့နေ့မှတည်ကြရမယ်တီမျိုးကြီးမဟုတ်လားအဲ့ဒီလိုမိတ်ဆွေရင်တယောက်ကငမူးကြီးငယူးကြီးလိုမျက်ရည်အရွှဲသားနဲ့ပက်လက်လဲနေတဲ့ဦးမိုးကိုနှိမ့်သိမ့်တယ်။အဲ့ဒီမိတ်ဆွေကဦးမိုးခင်ဆန်းဝေကိုလက်ထပ်ဆင်အခါတရီပေးစကားပြောဘူးသူဖြစ်တယ်။အခုတော့ရင်ဘတ်စီတီငိုကြီးချမဖြစ်နေတဲ့မိတ်ဆွေဦးမိုးကိုတအားသမျှချောမော့နှိမ့်သိမ့်နေရပြန်တယ်။ကြွေရမာတော့ထိုမိတ်ဆွေကရင်းနှီးသူများကိုသူ့ခံစားချက်အမှန်ကိုရှင်းဖွင့်နေ။ရမဇော့ကြီးတဲ့ကောင်မနှစ်ခါပြန်တော့တည်တင့်နေ။သူရိုးရိုးသားသားနဲ့နေလိုက်မယ်ဆိုရင်အလွန်ဆုံးစောင့်လ10နှစ်ပေါ့10နှစ်လောက်ကြာရင်ကိုမိုးကတီးမှာပဲ10နှစ်တောင်ခံကျင်မှခံမှာအဲ့ဒီခါကျမှကိုမိုးရဲ့စီးစိမ်ချမ်းသာတွေအကုန်သိရွှေဘုံငွေဘုံပေါ်ဆန်ရင်းနဲ့တတ်တူရွယ်တူလူပြိုကိုလွတ်တယောက်ကိုခေါင်းခေါက်ပြီးယူလိုက်ရင်ပြီးပြီဒီလောက်မြောင်မထားတဲ့အချင်းပြတ်တဲ့မိမဆိုပြီးမဝင်းကျင်ကဆွဆွဲတာလည်းမခံရတော့ဘူးရွှေငွေစိန်ကြောက်တွေကြာမှပျော်ပျော်ပါပါနဲ့နေခွင့်ရမယ်အခုတော့တနာရမတ်တနာရမတ်သက်လို့တည်ပြီခင်ဆန်းဝေအနေဆရောက်ပြီဆိုတဲ့တဲ့တင်ထွက်ပေါ်လာတာနဲ့ခင်မောင်ကြီးလေးပျောက်ကွယ်သွားတယ်သူဇနီးကတော့ကိုခင်မောင်ကြီးအယောင်းဝယ်ကိစ္စနဲ့ရန်ကုန်သွားလေရဲ့လို့အုံဘုံဝမ်းသာစိတ်ကိုဖုံးကွယ်ပြီးဝင်းကြည်တန်းကြည်လေးနဲ့သူ့ယောက်ျားရဲ့တဲ့င်းကိုပြောတယ်အများကတော့ခင်ဆန်းဝေတည်ဆုံးခြင်းကြောင့်ခင်မောင်ကြီးကြေးခွဲထိခိုက်ပြီးမဝင်းကျင်ကိုမျက်နှာမပြရဲတော့တမင်ရှောင်ထွက်သွားခြင်းလို့ဝေဖန်ကြတယ်တချို့ကခင်မောင်ကြီးကိုပြပြနေနဲ့ကျင်းစေကြတယ်လူတက်ကောင်ကြာကိုလီခင်ဆန်းဝေကိုအဲ့ဒီအယုဒ္ဓမာကောင်တတ်လိုက်တာသူ့ကိုဝင်ကိုဖျက်ချရင်းနဲ့သွေးသွန်ပြီးခင်ဆန်းဝေတေးရတာအဝေစီအိုးမှာဂျိုးကမဲ့တလိမ့်ဆန်တချို့သောယောက်ျားသားများကလည်းဂယုနာဒေါသနဲ့ဦးမိုးကိုရှုံချပုတ်ခတ်ကြတယ်ဦးမိုးကနွားမှနွားစစ်ပါကွာအေးအေးမနေပဲသမီးလောက်အရွယ်လေးကိုယူတယ်ကမာလေးကလှုပ်ချင်ရရှောက်လို့တော့လေနဗျာကြီးအောက်သွားမရှိသလိုဗဒက်ကြီးဖြစ်ပြီးငုတ်တုတ်ထိုင်နေရတာပဲအခုကမာလေးကတည်ပြန်တော့အယူကြီးလိုပဲငိုဟဲယူဟဲနဲ့ရှားမှရှားတဲ့နွားကြီးပဲဟိအခုတော့လေငိုတန်ယူတန်ဝေပန်တန်တွေကတိစိတ်ညီသက်သွားကြပြီခင်ဆန်းဝေလေပထဝီမြေလောပြင်အောက်မှာအသားဆိုင်မဲ့အယူအိမ်တစ်ခုဘဝကိုပြောင်းလဲစပြုနေလောက်ပြီမကြာမီမှာပဲပဝင်းချင်းရတ်သူရွာသားတို့ကမဟေနီဆန်သောအဆုံးသက်ခဲ့တဲ့ကာမလူပုံကဇက်ရှိတစ်ခုကိုဖြည်းဖြည်းချင်းမီးပျောက်သွားကြမှာတေးကြတယ်။ဦးမိုးကအဲ့ဒီလိုပဲယုံကြည်မျှော်လင့်ကြတယ်။အဲ့ဒီလိုမျှော်လင့်မှုကြောင့်ပဲသူပြုံးလိုက်တယ်။သူ့ရဲ့ပြုံးကပိုလို့တောက်ပါလာတယ်။လာပြီလာပြီငါအတွေ့အကြုံဆုံးကောင်လာနေပြီ။အဲ့ဒီလိုဦးမိုးကတိုးတိုးလေးဖြီးဟလိုက်ပါတယ်။ခင်မောင်ကြီးကဆိုင်ကယ်ကိုစီးပြီးခြံထဲကိုဝင်လာနေပြီ။ဦးမိုးကအရေးကြီးတဲ့အယောင်းဝယ်ကိစ္စဆွေးနွေးရန်လာခဲ့ပါလို့ဖိုးထွန်းကိုအခေါ်ခိုင်းတော့ခင်မောင်ကြီးရောက်လာခြင်းဖြစ်တယ်။ခင်မောင်ကြီးရဲ့မျက်နှာကပွဲစားပြီးပြီးအိမ်ဒီကြီးလာပါတယ်။နိုင်ငံသားဖြစ်တည်ရတုလွယ်လေးတစ်လုံးကိုလွှဲပြီးအိမ်မော်ကိုတက်လာပါတယ်။ဦးမိုးဂ
Jenol ni dua jenol su. Jenol ni menikah mah, yang gua ngah biang yau dah. Aduh bah, mian pih dah kuih lo bah biang. Kemau cie tu ini bungku, umuka mati mata an oh ni. Ya barai gua, biara gua bi dua bah bi, darai gua tingkar darai bah. Minggu kau ya raga, siapa yang kisah wa? Umu ye umu ya ga, malam malay pih ni bungku, kemau cie ti dole, mati han biulai barai. Egan esis sedih kelih time mama. Hozenka, siapa yang kisari? Dah mesui ni jasenka lobe thailai cari. Niau cama sedih sebagai cini. Sebagai mama, pula sedih cida ite. Ite ka seku kau dijau, ika nengai pau niri. Keh, siapa yang kisar mabiogen? Hari egaligo melakama. Di ite ma, mereka kesan wizigo, jekere sari bari. Tu debi ma tu de dago punjien, di sago tuyara. Ngapie sejena karo. Mee ngasih ma, ma bare suri, wengkan sekar kongku biayong ma bi. Mee biay me mahula, xiao jia bi gua, gu amma gu, gu wengkan ye amma bo. Umu ga ma chi biay li biay yin, li dan yi ne biay ni si ma, ke mao chi ye mian ta ga, jie ma mai mo la ri. Tu ye mian long song ga, su su ye ye tau ba la cha ri. Ke mao chi ga, tu we ta ri, diyo cha ken atin ikat te ma, sa yue kao tuku gu sui to lai di. Biro, umum yang nasi itu terbeli. Di sana, kesanwe mendingan dia gaya dua lah. Ali sago, doa isi kurang labi lah. Umum pergi bau. Umum ka, saya kau lihat layu bi. Kerang gaya lecang mianie, alin selalu pihon lagi. Lupa maga ayu bi, jua bansa, kemang katan ye taro, leh ye wika, wesang doleng ni cari. Saru kelita pihdi. Kuji. Cuma seminggu ni, apa juga asalnya mah, seyobi cuma aku cuci ni dah tiada, cuma aku kebawa. Umuka saya aku lawan apa jama, cici belai de. Kemau juga tanya kata bi, umuku mati dari aji ne cilai de. Di sana aku ceno adom macam cima, mih belai bawa, ceno sari gule, umu mih belai bawa. Kenapa wika tiga ni mau, tu cak cak bi ye dua raga, bahau deh memam siu. Ayo, umur ka ohi lagi cema. Kemau jika tu ye anak yang lu ikaliku, sebab apa gua ten lagi? Di ayatema, kisah uye sari sih. Di sari gua jela alaian, umur cici pihcian mabe. Alam biang papi silaian, umur dua jose ngadani mabe. Bawa, hea, me. Kemau jika tercah dong le majirobe, umur ka sendari, umur ka ogane mada ya bi lan ori. Yang kemau ji, aku mahu dari susui yang susui jino. Minggu tahun ni boleh me, nale la. Kemau ji yang modal sange biantua dua bima, umuga kelihatan ma biantai ni. Ina kelihatan si ku, kerong ke ini susui pun lagi. Si dewa abu ma be, teh ma belang kantai yaro. Dua dah tuan ibu jari muiwiga, umu ye nyale, lekwa jago, sekarang ni bau cah lagi. Umuga ohi ye, lemayu nai bima, nau dece. Nau deche, sayi tu. Okay, selain lihat ro, di ni amabe pisang lu dua barisin. Nasen abi kejarre, tuh dia ucin si dengu. Tuh bin Jesus temarisin. Kulo seiwen sabaya, selain ni aku tinsa biri. Cuma ye, ama YouTube channel iku le, subscribe ni jaga bibu, down so biasisin.